လက်သေးကိုမကိုက်ရမနေနိုင်လောက်အောင်အကျင့်ဆွဲကပ်နေပြီဆိုတဲ့အခါအမြန်ဆုံးဖျောက်ဖျက်ပစ်ဖို့ကြိုးစားသင့်ပါတယ်လက်သေးကိုက်တတ်တဲ့အကျင့်ဟာမကောင်းတဲ့အကျင့်ဆိုးတစ်ခုလို့တော့ဆိုလို့ရပါတယ်ဒါပေမဲ့ကိုယ်ရည်ကိုယ်သွေးကိုထိခိုက်စေတဲ့အကျင့်ဆိုးတော့မဟုတ်ပါဘူးမိမိကျန်းမာရေးကိုမိမိဘာသာထိခိုက်အောင်နေ့စဉ်လိုလှုပ်ဖြစ်နေတဲ့အတွက်ကျန်းမာရေးမကောင်းစေတဲ့အကျင့်ဆိုးတစ်ခုဖြစ်ပါတယ်လက်သေးလေးကိုက်လိုက်ရုံနဲ့ကျန်းမာရေးကိုကြီးကြီးကျယ်ကျယ်မထိခိုက်စေနိုင်ဘူးလို့မမှတ်ယူသင့်ပါဘူးလက်သေးကိုက်ခြင်းဟာပြင်ပကနေဘက်တီးရီးယားပိုးတွေဗိုင်းရပ်ပိုးတွေခန္ဓာကိုယ်ထဲကိုဝင်ရောက်စေနိုင်အောင်လမ်းဖွင့်ပေးလိုက်တာဖြစ်တယ်လို့လက်သေးရှည်စေတဲ့တရှူးတွေကိုပျက်စီးစေတဲ့အတွက်ကြောင့်လက်သေးလေးတွေကဒုံးတိလေးတွေဖြစ်နေတတ်ပြီးလက်သေးပုံသဏ္ဍာန်မပေါ်တော့ဘဲနဲ့လက်သေးကွန်နဲ့လက်သေးကွန်အောက်ကအသားဟာတသားတည်းလိုဖြစ်ပြီးလက်သေးနာတစ်ဝိုက်အရေပြားတွေနာကျင်နေတတ်ပါတယ်ဒါကြောင့်ကျန်းမာရေးကိုသာမကလက်သေးအလှကိုပါပုံပြက်စေတဲ့လက်သေးကိုက်တက်တဲ့အကျင့်ကိုလျော့ပါလာစေဖို့ဖျောက်ဖျက်ပြစ်နိုင်ဖို့စွဲနေတဲ့အကျင့်ကိုချိုးနှိမ်နိုင်အောင်ကြိုးစားသင့်ပါတယ်ကိုယ့်ရဲ့လက်သေးကိုက်တက်တဲ့အကျင့်ကိုစွန့်လွတ်ဖို့ဆုံးဖြတ်ထားပြီးပြီဆိုရင်တော့သင့်ဆုံးဖြတ်ချက်ကိုခိုင်မာစေဖို့အတွက်ဒီဗီဒီယိုမှာဖော်ပြမယ့်အချက်တွေကအထောက်အကူပြုပေးပါလိမ့်မယ်နံပါတ်1လက်သေးကရှည်လာတဲ့အခါလက်သေးကိုက်ချင်စိတ်ဖြစ်ပေါ်လာတဲ့အတွက်ကြောင့်လက်သေးကိုဘယ်တော့မှရှည်လာတဲ့အထိမထားသင့်ပါဘူးလက်သေးညှက်နဲ့လက်သေးကိုတည်တည်တက်တက်ညှက်ပါနံပါတ်2ခါတက်တက်အရသာရှိတဲ့လက်သေးစိုးစေးတွေကိုစိုးထားပါတင်းလက်သေးစိုးစေးဟာလက်သေးကိုက်သူတွေလက်သေးကိုက်ချင်စိတ်ပြက်ပြက်သွားအောင်လှုပ်ဆောင်ပေးနိုင်တဲ့အလွယ်တကူရရှိနိုင်ပြီးဆရာဝန်ညွှန်ကြားချက်မလိုတဲ့လက်သေးစိုးစေးဖြစ်တဲ့အတွက်ကြောင့်ယုံကြည်စိတ်ချစွာအသုံးပြုနိုင်ပါတယ်နံပါတ်3လက်သေးအလှပြင်ပါလက်သေးအလှပုံဖော်ထားတဲ့အတွက်လက်သေးကိုက်ဖို့စိတ်ကူးရောက်သွားမယ်ဆိုရင်တော့စိတ်ကူးကိုပြန်ရုပ်သိမ်းလိုက်နိုင်ပါတယ်လက်သေးပုံမဖော်ပြီးရင်တော့လက်သေးအတူတက်တာဒါမှမဟုတ်လက်အိတ်စွတ်တာတွေကိုလှုပ်ဆောင်သင့်ပါတယ်နံပါတ်4လက်သေးကိုက်ချင်တဲ့စိတ်ပြင်းထန်လာတဲ့အချိန်မှာလက်နဲ့ကင်တွယ်လှုပ်ဆောင်ရမယ့်အလုပ်တွေကိုမနာတမ်းလုပ်နေပါအဲ့ဒီလိုအလုံးနဲ့လက်နဲ့မပြတ်တမ်းလုံးနေတဲ့အတွက်ကြောင့်တင့်လက်ကတင့်ပစံနာကိုရောက်စေဖို့အခွင့်အလမ်းမရစေတော့ပါဘူးနံပါတ်5ဘလို့အကြောင်းအရာတွေကတင့်ကိုလက်သေးကိုက်ချင်စိတ်ဖြစ်စေတယ်လဲဆိုတာနဲ့ပတ်သက်ပြီးကိုစူးစမ်းလေ့လာပါဥပမာပြောရမယ်ဆိုရင်စိုးရိမ်ပူပန်တာကြောင့်စိတ်ဖိစီးတာကြောင့်ပြင်းရတာကြောင့်လက်သေးအဆွေတွေထွက်နေတာကြောင့်စားတဲ့အကြောင်းရင်းတွေကြောင့်လက်သေးကိုက်လိုစိတ်တွေဖြစ်လာသလားဆိုတာကိုသတိပြုပြီးတော့မိမိကိုထိုအကြောင်းအရာတွေကလက်သေးကိုက်လိုစိတ်ဖြစ်စေတယ်ဆိုတဲ့အခါ၎င်းကဲ့သို့အခြေအနေမျိုးနဲ့ကြုံတွေ့ရတဲ့အချိန်တွေမှာလက်သေးမကိုက်မိစေဖို့စိတ်ကိုကြိုးစားပြီးတော့ထိန်းချုပ်နိုင်ပါတယ်လက်သေးကိုက်တဲ့အကျင့်ကိုဖြည်းဖြည်းချင်းဖျောက်ယူပါလက်မမှာရှိတဲ့လက်သေးကိုကိုက်တဲ့အကျင့်ကိုပထမဦးဆုံးဖျောက်ပြီးတော့နောက်ပိုင်းမှာလက်ညှိုးလက်ကလေးစသဖြင့်လက်တစ်ချောင်းချင်းစီအလိုက်လက်သေးကိုက်တဲ့အကျင့်ကိုစွန့်လွတ်နိုင်အောင်တဖြည်းဖြည်းချင်းကြိုးစားပါတကယ်လို့သင်ကြိုးစားပေမဲ့လည်းအကျင့်ကိုဖျောက်ပြပစ်ဖို့မရနိုင်ဖြစ်နေတဲ့အခါစိတ်ပိုင်းဆိုင်ရာမှာတစုံတစ်ခုချွတ်ရင်းနေခြင်းနဲ့သက်ဆိုင်တဲ့အတွက်ကြောင့်ဆရာဝန်နဲ့ပြသပြီးလက်သေးကိုက်ထားတဲ့တန်ရလက်သေးပိုးဝင်တာဒါမှမဟုတ်အရေပြားပိုးဝင်တာမျိုးဖြစ်တဲ့အခါအရေပြားအထူးကုဆရာဝန်နဲ့ပြသသင့်ပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါတယ်အားလုံးပဲအဆင်ပြေကြပြီးတော့ကိုယ်ရောစိတ်ပါကျန်းမာချမ်းသာကြပါစေ